အခုနောက်ပိုင်းရုပ်ရှင်တွေဖန်တီးထုတ်လုပ်တဲ့နေရာမှာမပါမဖြစ်ဆိုသလိုအရေးပါလာတဲ့ပညာရပ်တစ်ခုရှိပါတယ်အဲ့ဒါကတော့ visual effect နည်းပညာတွေပဲဖြစ်ပါတယ်ဟုတ်ပါတယ် visual effect လို့ခေါ်တဲ့ VFX နည်းပညာတွေကဒီ naked filmmaking တွေမှာဒါတော်တော်လေးကိုရေပန်းစားလာတာကိုတွေ့ရပါတယ်အဲ့တော့ visual effect ဆိုတာဘာလဲ visual effect ဆိုတာဘယ်လိုမျိုးဟာတွေကိုဆိုလိုတာလဲဆိုတာကိုဒီနေ့ဗီဒီယိုလေးမှာကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ visual effect ဆိုတာကတော့ဒီရုပ်ရှင်ရိုက်ကွင်းမှာရိုက်ကူးဖို့မဖြစ်နိုင်တဲ့နော်ရိုက်ကူးဖို့မဖြစ်နိုင်တဲ့ကိစ္စမျိုးတွေနောက်ရိုက်ကူးမယ်ဆိုရင်တိတ်ကိုအန်ဒီရများတဲ့နော်ဒါရိုက်ချက်မျိုးတွေကိုကွန်ပျူတာရဲ့အကူအညီနဲ့ဖန်တီးထုတ်လုပ်ကြတဲ့ဒါအတတ်ပညာနည်းပညာတစ်ခုပဲဖြစ်ပါတယ်အဲ့တော့ visual effect တွေမပေါ်ခင်တော့ဆိုရင်တော့ဒါ special effect ဆိုပြီးတော့ဒါ whole shit George Melly တို့လက်ထက်ကလေးကစပြီးတော့ပေါ်ပေါက်ခဲ့တယ်ပေါ့နော်အဲ special effect မှာဆိုတော့၃ပိုင်းခွဲခြားထားတယ်ပေါ့နော်အဲ့ဒါတွေကတော့ဒါ physical effect နောက် mechanical effect နောက် optical effect ဆိုပြီးတော့ဒါ၃မျိုးခွဲခြားထားသေးတယ်ပေါ့နော်physical effect ဆိုတာကတော့ပြောရမယ်ဆိုရင်ဒါမိုးအတူတွေရွာတာเนาะမိုးအတူတွေကိုဒီဖြန်းပြီးတော့ပေါ့မိုးအတူတွေရွာတာမျိုးတွေနောက်နှင်းတွေကြာတာမျိုးတွေနောက်ပန်ကားအကြီးတွေနဲ့လေတွေတိုက်အောင်လုပ်တာမျိုးတွေစသဖြင့်ပေါ့နော်ဒါ physical effect တွေကဒီထဲမှာပါပါတယ်နောက် mechanical effect ဆိုတာကတော့ဒါစက်မှုကိရိယာတွေနဲ့ပေါ့နော်စက်မှုကိရိယာတွေရဲ့အကူအညီနဲ့အထူးပြုလုပ်ချက်တွေပြုလုပ်ကြတဲ့ဒါ effect မျိုးတွေပေါ့နော် controller တွေနဲ့တခြားဆင်ပြီးတော့မှ explosion မိုင်းတွေဖောက်ခွဲတဲ့ရိုက်ချက်မျိုးတွေနောက်မော်တော်ကားတွေအပေါ်မြောက်တက်သွားတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေကိုဖြစ်အောင်ဒါ mechanical နည်းပညာနဲ့တွက်ချက်ပြီးတော့ဒါရိုက်ကူးရတဲ့ပြုလုပ်ချက်တွေကိုဒါ mechanical effect လို့ခေါ်ပါတယ်နောက် optical effect ဆိုတာကတော့ဘာလဲဆိုရင် optical effect ကတော့ဒီနေ့ခေတ်ဒါ visual effect နဲ့ပုံစံချင်းတွားတူပါတယ် optical effect မှာဆိုရင်တော့ဘာတွေပါလဲဆိုတော့တော်တော်လေးတော့များပါတယ်ပြောရမယ်ဆိုရင်ပေါ့ဒါဟိုအကျဉ်းပြပြောပြမယ်ဆိုရင်တော့ဒါ chroma ပေါ့နော်ဒါ blue screen လို့ခေါ်တဲ့တရုပ်ဆောင်ရဲ့အနောက်မှာအပြာရောင်ခံထားတဲ့ဟာကိုဒီအပြာရောင်နေရာမှာတခြား background ချိန်တာမျိုးတော်တော်လေးကိုရှေးကြတဲ့ခေတ်ကလေးကပေါ်ခဲ့တဲ့ဒါနည်းပညာတွေဖြစ်ပါတယ်နောက်ပြီးတော့တခြား model အသေးလေးတွေပေါ့နော် model အသေးလေးတွေကိုကင်မရာထဲရောက်ရင်ကြီးဖြစ်သွားအောင်လုပ်တာမျိုး scale တွေ ratio တွေကိုတခြားတွက်ချက်ပြီးတော့ Godzilla တို့ King Kong တို့တကယ်ကြောက်ရုပ်ထုတွေသေးသေးလေးတွေပေါ့နော်အဲ့မှာဆိုးတော့ရိုက်ခဲ့တဲ့ Star Wars ထဲမှာဆိုရင်လည်းအဲ့လိုမျိုးပဲပေါ့နော် spaceship ကြီးတွေပေါ့နော် spaceship အာကာသယာဉ်ကြီးတွေကတကယ်ကြောက် model ကဒါလူလက်တကိုင်စားလုပ်ထားတယ်ဆိုပေမဲ့ဒါရုပ်ရှင်နဲ့ကြောင်းအကြီးကြီးတွေဖြစ်အောင်လုပ်တာမျိုးပဲเนาะအဲ့လိုမျိုးတွေကဒါ optical effect မျိုးစားထဲမှာပါပါတယ်အဲ့ဒီနောက်ပိုင်းမှာကွန်ပျူတာတွေစပြီးတော့ထွန်းကားလာတော့ဗောနော် digital effect ဆိုပြီးတော့မှဒီ special effect အောက်မှာထပ်ပြီးတော့ရောက်လာသေးတယ်ဗောနော်ကွန်ပျူတာတွေနဲ့စစချင်းပေါ်ကစားမှာတော့ဒါ digital effect ဆိုပြီးတော့ဒါ special effect အောက်မှာရှိတယ်ဗောနော်အဲနောက်ပိုင်းကွန်ပျူတာတွေတအားကောင်းလာတဲ့အပြင်တော့ software တွေကလည်းတကယ်ကိုအဆင့်မြင့်လာတဲ့အချိန်မှာတော့ဒါ visual effect ဆိုပြီးတော့ဘာမှသိတတ်ဖြစ်သွားတယ်ဗောနော်အဲ့ဒီမှာ optical effect ကလည်းဒါနည်းနည်းရှားပါသွားတယ်เนาะတိတ်မလုံးကြတော့ဘူးเนาะဒီနေ့ခေတ်မှာကျတော့ visual effect ကိုသာအဓိကပဲအသုံးပြုကြတယ်ပေါ့เนาะအဲကွန်ပျူတာရုပ်ရှင်အတွက်ဒီအထူးပြုလုပ်ချက်တွေနဲ့ပတ်သက်လာပြီးဆိုရင်ဒါ visual effect ကိုပဲအဓိကအားကိုးကြတာများတယ်ပေါ့เนาะအဲတခြားသော special effect တွေကတော့မသုံးလို့မဟုတ်ဘူးသုံးတာကြီးလည်းအများကြီးရှိပါတယ်ခုနလို mechanical effect တွေ physical effect တွေကတော့ဒါအသုံးပြုနေသေးပဲနောက် makeup effects တွေပေါ့เนาะဒါ makeup effect တို့ဆိုတာမျိုးတွေကလည်းဒါသုံးနေရတော့မယ်ဒါပေမဲ့ visual effect ကတော့အထူးပြုလုပ်ချက်တွေထဲမှာတော့သူကတော်တော်လေးကိုအသုံးများလာတဲ့ဒါနည်းပညာနဲ့ပဲရဝင်းတစ်ခုဖြစ်လာခဲ့တယ်ပေါ့နော်။အဲ့တော့ visual effect ကိုလေ့လာမယ်ဆိုရင်ဒါ visual effect ထဲမှာပါဝင်နေတဲ့နည်းပညာအမျိုးအစားတွေနည်းစနစ်အမျိုးအစားတွေကိုလည်းလေ့လာဖို့လိုပါလိမ့်မယ်။အဲဒီနည်းစနစ်တွေကိုမပြောခင်မှာအရင်ဆုံး visual effect ကိုဒါ logical ကြကြစဉ်းစားမယ်ဆိုတော့ဒါအဓိက၃မျိုးပဲရှိပါတယ်။ဒီ၃မျိုးကဘာလဲဆိုတော့ add ရယ် remove ရယ်နောက် replace ရယ်ဖြစ်ပါတယ်။ add ဆိုတာကဘာလဲဆိုတော့ရိုက်ထားတဲ့ဗီဒီယိုထဲမှာမရှိသေးတဲ့အရာတစ်ခုကိုကွန်ပျူတာအကူအညီနဲ့ထပ်ပြီးတော့ပေါင်းထည့်တဲ့အမျိုးအစားလို့ပြောလို့ရပါတယ်။ဥပမာဘယ်လိုမျိုးလဲဆိုရင်တော့ဒါရိုက်ထားတဲ့နေရာမှာတော့ဒါဘာမှမပါဘူး plain ကြီးပေါ့နော်အဲ့ဒီထဲမှာအကောင်တစ်ကောင် animation လုပ်ထားတဲ့အကောင်တစ်ကောင်ဆက်ရုပ်လိုဟာမျိုးထည့်လိုက်တာမျိုးပကံများများထည့်လိုက်တာမျိုးဒါတွေက add ထဲမှာပါတယ်ပေါ့နော် remove ဆိုတာကြတော့ဘာလဲဆိုရင်ရိုက်လာတဲ့ဗီဒီယိုထဲမှာရိုက်ထားတဲ့ဗီဒီယိုထဲမှာပါနေတဲ့တချို့သောအရာဝတ္ထုတွေကိုဖယ်ထုတ်ချင်တာမျိုးဖြစ်ပါတယ်။တချို့သောအရာဝတ္ထုတွေလည်းဖြစ်နိုင်တယ်လူလည်းဖြစ်နိုင်တယ်ပေါ့နော်အဲ့မျိုးတွေကိုဖယ်ထုတ်ချင်တဲ့ဒီထားမှာသုံးရတဲ့အခြေအနေမျိုးလည်းဖြစ်နိုင်ပါတယ်။အဲ့ဒါဆိုရင်ဒါမေးစရာရှိတယ်ပေါ့နော်။အဲ့လိုဖယ်ထုတ်ချင်စောကြီးတွေကရိုက်မလာခဲ့တဲ့လေပေါ့နော်အဲ့လိုမလုပ်ရိုက်လာသေးလဲဆိုတော့ဒီခါလေးကြာရင်တော့ရိုက်ကွင်းမှာထည့်မရိုက်လို့မရတဲ့အခြေအနေမျိုးတွေရှိတတ်ပါတယ်။အဲ့ဒါတွေကဘယ်လိုမျိုးလဲဆိုရင်ဥမာဒါကျိုးတွေပေါ့နော်ဓာတ်ကျိုးတွေပါနေတတ်တယ်။ရုပ်ရှင်ဇာတ်ဝင်ခန်းရတော့ဓာတ်ကျိုးတွေကမရှိသင့်ဘူး။ကိုရွေးချယ်ထားတဲ့ location ကလည်းဒီနေရာလေးကဒါတော်တော်လေး live ဖတ်တယ်ဒါပေမဲ့တက်တိုင်ကတော့ရှုပ်နေတယ်အဲ့တော့တက်တိုင်ကိုဒါဒီ visual effect သုံးပြီးတော့ပဲဖျောက်တော့မယ်ဆိုပြီးတော့ director ရဲ့ဆုံးဖြတ်ချက်နဲ့ပေါ့နော်အဲ့လိုမျိုးတွေနဲ့လည်းလုပ်လို့တာရှိတယ်လူတွေကနေပြီးတော့ဒါဒီထဲမှာပါနေတတ်တယ်အဲ့လူတွေကိုလည်းဒါဖျောက်ရတာမျိုးတွေရှိတယ် remove လုပ်ရတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးဒီလုပ်တဲ့ဟာမျိုးတော့ remove မျိုးစားထဲမှာပါပါတယ်နောက်တစ်ခုကျတော့ replace ဖြစ်ပါတယ် replace ဆိုတာတော့ဒါရိုက်ထားတဲ့ဗီဒီယိုထဲမှာရှိတဲ့အရာဝတ္ထုကိုတခြားအရာဝတ္ထုနဲ့လဲတာမျိုးပေါ့နော်ဥပမာအဖြစ်ကောင်းကင်နေရာမှာ
ဒီတခြားသောကောင်းကင်တစ်ခုနဲ့ကိုယ့်ရဲ့ CGI ကောင်းကင်ပဲဖြစ်ပေါ့ကောင်းကင်ကြီးရှင်းနေတာမျိုးမဟုတ်ဘဲနဲ့လုံးဝတိတ်နေလိမ့်လိမ့်နဲ့ဖုံးနေတဲ့ကောင်းကင်မျိုးလိုချင်တယ်ဒါပေမဲ့ရိုက်တဲ့အချိန်မှာအဲ့ဒါတွေကမရှိဘူးအဲ့တော့ဒီတိုင်းရိုက်လာခဲ့ပြီးတော့မှဒါ visual effect ကူညီတဲ့ကောင်းကင်ကအုံမိုင်းနေတာမျိုးလုပ်တာမျိုးပေါ့ replace ဆိုတာမျိုးစုံရှိပါတယ်ဥပမာပြင်တော့ green screen ပေါ့နောက်ကမှအစိမ်းရောင်ခံပြီးရိုက်လာတယ်အစိမ်းရောင်နေရာမှာဖယ်ထုတ်ပြီးတော့တခြား background ကိုလဲထည့်လိုက်တယ် replace လုပ်လိုက်တဲ့ဟာမျိုးပေါ့အဲ့ဒါမျိုးက replace ထဲမှာပါပါတယ်အဲ့တော့ဘယ်လို visual effect မျိုးစားပဲဖြစ်စေခုနဒီ၃မျိုးတွေကနေပြီးမှမလွတ်ပါဘူးခုန add လား add လုပ်မှာလား remove လုပ်မှာလားပြီး replace လုပ်မှာလား replace ဆိုတာကိုပြောရမယ်ဆိုတော့ add နဲ့ remove ကိုပေါင်းထားတာလို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့အရင်ဆုံး remove လုပ်ကြတယ်လုပ်ပြီးတော့မှ add ဆိုပြီးတော့ဟိုနေရာလဲလိုက်တယ်ပေါ့နော်နေရာလေး replace လုပ်လိုက်တယ်ဆိုတဲ့သဘောမျိုးကိုခေါ်ခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြောပြသွားတဲ့အကြောင်းအရာတွေကတော့ရှေးဦး special effect နဲ့ဒီနေ့ခေတ်မှာသုံးနေတဲ့ visual effect ဘယ်လိုကွာခြားတယ်ဆိုတဲ့အကြောင်းအရာတွေရဲ့နောက် visual effect မှာဆိုရင်အခြေခံအားဖြင့်၃မျိုး၃စားခွဲခြားထားလို့ရတယ်ဆိုတဲ့အကြောင်းအရာလေးတွေကိုရှင်းပြသွားတာဖြစ်ပါတယ်။တကယ်တမ်းပြောရမယ်ဆိုရင်တော့ဒီ visual effect မှာနီးပညာအားဖြင့်နီးစနစ်အားဖြင့်ပေါ့ပြောရမယ်ဆိုရင်ပေါ့နော်နီးစနစ်အားဖြင့်စုပေါင်း၉မျိုးတိတိခွဲခြားထားပါတယ်။အဲ့ဒီ၉မျိုးတော့အခုဗီဒီယိုမှာရှင်းပြမယ်ဆိုရင်ရှည်သွားမှာဆိုတဲ့အတွက်ကြောင့်မလို့ဒီဗီဒီယိုတော့ဒီလောက်နဲ့ပဲရပ်ထားလိုက်ပြရစီ။နောက်ဗီဒီယိုတွေကြာရင်တော့ဒီနေ့ခေတ် visual effect တွေမှာအသုံးများတဲ့အဓိကနီးစနစ်၉မျိုးအကြောင်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ visual effect ကိုဝါသနာပါတဲ့သူတွေအနေနဲ့ကတော့ကျွန်တော်နောက်ဆက်တွဲဆက်ပြီးတင်ပေးသွားမယ် visual effect နဲ့ပတ်သက်တဲ့ဒီ software lesson လေးတွေသင်ခန်းစာလေးတွေကိုကြည့်ဖို့ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့လည်းလိုပါမယ်ဒီနေ့ဗီဒီယိုလေးကိုတော့ဒီမှာပဲရပ်ထားလိုက်ပါမယ်နောက်ဗီဒီယိုတွေကြာရင်တော့ထပ်ပြီးတော့ဆုံတွေ့ကြအောင်